မင်္ဂလာပါကရာနီအောင်ဘွဲမှာပြောင်းလဲနေကြိုဆိုပါတယ်အသက်ရှင်တော်မူသောထာဝရဘုရားရဲ့ဇ가တော်ကိုကြားနာဖို့ယင်မိမိနေလုံးသားများကိုပြင်ဆင်ပြီးတော့မှကဘာရရမစောင့်မြော်နေကြတဲ့ခရစ်တော်နိုင်ညီကိုမှောင်မှအလုံးကိုနှုတ်ခွန်းဆက်ပါတယ်အရောက်တိုင်းညီသက်ချင်းရှိပါစေသောဒီနေ့ဘုရားသခင်ကသူ့ရဲ့ဝိညာဉ်တော်အားဖြင့်ဒီမောက်ကို ဒီတော့သုံးသောကာလမှာတတိထားပြုပြင်စင်ရမဲ့အချက်ကြီးခုနှစ်ချက်ကိုပြောခိုင်းခဲ့တာအခုနောက်ဆုံးအချက်ကိုရောက်လာပါပြီကျမတို့လည်းအယံကိုရင်ခုန်လှုပ်ရှားနေကြပါပြီဖះရှင်သည်ဒီစကားကြီးခုနှစ်ခုကိုအပြည့်အစုံဝင်ငှပြီးတဲ့နောက်ကျမတို့အသက်တာထဲမှာတော့လကောင်းကျွန်တော်ကျမတို့တိုင်းနိုင်ငံမှာတော့လကောင်းဖះသခင်ဘလို့အလုပ်တွေလှူလာမလဲဆိုတဲ့အရာကိုကျမတို့ရင်ခုန်လှုပ်ရှားစွာစောင့်မျှော်နေကြတာဖြစ်ပါတယ်ဒါကြောင့် ဒီနေ့နောက်ဆုံးသောအချက်ကိုပြောပြသွားမှာဖြစ်ပါတယ်အဲ့ဒါကိုပြီးခဲ့တဲ့ဟိုးပထမဥဆုံးစကားကြီးပထမတခွရဒုတိယတခွရမှာခုနှစ်ချက်အတိအကျကိုကျမပြောခဲ့ပါ ಬಿ အခုဒီနေ့အဲ့ဒီအတိအကျเนาะပြောခဲ့တဲ့အထဲမှာမှာဒီနေ့ကျမဖေးထားတဲ့ခေါင်းစဉ်လေးဖះရှင်ပြောခိုင်းတဲ့စကားလေးရဲ့ခေါင်းစဉ်လေးကတော့မိမိဝိညာဉ်ဘသူဘက်မှယက်တည်သလဲတဲ့ နော်မိမိဝိညာဉ်ဘသူဘက်မှယက်တည်သလဲဖြစ်ပါတယ်အဲ့တော့ဟုတ်ပါပြီလောကမှာယက်တည်ချက်တွေအမျိုးမျိုးရှိတယ်ခံယူချက်တွေလည်းအမျိုးမျိုးရှိတယ်နော်စိတ်ပွားရေး ਨੇ ပဲနိုင်ငံရေး ਨੇ ပဲပညာရေး ਨੇ ပဲမှာစရွတ်နော်ဝိညာဉ်ရေးရ ਨੇ ပဲအမျိုးမျိုးမှာခံယူချက်အမျိုးမျိုး ਨੇ ယက်တည်ချက်အမျိုးမျိုးရှိကြတာဖြစ်တယ်အဲ့ဒီအထဲကမှ အားလုံးကိုပေါင်းလိုက်ရင်အမျိုးမျိုးကွဲပြားနေတဲ့အထက်ကမှနိုင်ငံရေးပဲဖြစ်စေလူမှုရေးပဲဖြစ်စေဝိညာရေးပဲဖြစ်စေပညာရေးပဲဖြစ်စေစီးပွားရေးပဲဖြစ်စေကျမတို့ယက်တီချက်ကိုပြန်လဲသုံးတက်ကြည့်လိုက်တဲ့အခါမှာယက်တီချက်ကနှစ်ခုပဲရှိတာဖြစ်တယ်။အာမင်။ဖျားဘက်မှာယက်တီမှာလားမတရားသောသူဘက်မှာယက်တီမှာလား။ဘာအလုပ်ပဲလုပ်လို့နော်။အဲဘယ်လုပ်ငန်းကိုပဲလုပ်လို့ဘယ်အလုပ်ကိုပဲလုပ်လို့ဖျားဘက်မှာယက်တီသလားနော်ပြီးတော့မှ အဲမတရားတော့သူပဲမှာရက်တည်သလားဆိုတော့ရက်တည်ချက်ကတော့2မျိုးပဲရှိတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့နုကဘတ်တော်တမန်စာကိုကျွန်တော်တို့ကြီးလိုက်တဲ့အခါမှာအဲမောရှိအတွက်နှစ်ပေါင်းများစွာလက်ထောက်အဖြစ်စောင့်ရွက်ခဲ့တဲ့ယောရှုနော်သူပြောလိုက်တဲ့စကားလေးကိုကျွန်တော်တို့တမန်စာမှာပြန်လှယ်ပြီးတော့လေ့လာကြကြရအောင်ယောရှုမှတ်စာအခန်းကြီး24 အခန်းငယ်16:25နှစ်ပိုက်ကိုကျမတို့ဖတ်ရအောင်ဖတ်တင်လာကတော့အဆုံးထိပ်ဖတ်တင်ပါတယ်ဒါပေမဲ့ကျမတို့ဒီမှာအချိန်မရှိတဲ့အတွက်ကြောင့်16:25နှစ်ချက်ကိုပဲဖတ်ရအောင်ယခုမှထာဝရဘုရားကိုကြောက်ရွံ့၍ကြည်ညူခြင်းတစ္ဆာစောင့်ခြင်းနေ့တကွာဝတ်ပြုကြလော့မြစ်ကြီးတစ်ဖက်နိုင်လကောင်းအေကုတ်တုပြည်နိုင်လကောင်းဘိုးဘေးတို့ဝတ်ပြုသောဖခင်များကိုပယ်၍ထာဝရဘုရားကိုသာဝတ်ပြုကြလော့တို့မဟုတ် ထာဝရဖုရားအားဝတ်မပြုကောင်းဟုသင်တို့ထင်လျင်မြစ်ကြီးတစ်ဖက်၌ဘိုးဘီတို့ဝတ်ပြုတော်ဖုရားသင်တို့နေရာအာမောရိပြည်သားတို့ဤဖုရားများတွင်အ배မြူသောဖုရားတို့အားဝတ်ပြုမည်အရာကိုယနေ့ယူရကြလော့ငါနှင့်ငါ့အိမ်သူအိမ်သားဖြစ်လျင်ထာဝရဖုရားကိုသာဝတ်ပြုမည်ဟုဆိုလေတော် အရီမရပ်ပါမယ်။ငါနေငါအိမ်သူအိမ်သားဖြစ်ရင်ထာဝရဘုရားကိုသာဝတ်ပြုမည်။အဲ့တော့ယောရှုရဲ့အိမ်သူအိမ်သားမှန်ရင်ထာဝရဘုရားကိုပဲဝတ်ပြုရမယ်လို့ယောရှုပြတ်ပြတ်သားသားပြောသလိုယနေ့ကျွန်တော်တို့ဒီလူသားတွေဆက်ဆိုင်သောအိမ်တော်မိသားစုပဲဖြစ်ဖြစ် ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတော့ဖရာသခင်ရဲ့အိမ်တော်မိသားစုပဲဖြစ်ဖြစ်ယုံကြည်သူအိမ်တော်မိသားစုပြီးတော့မှဖရာသခင်ရဲ့အိမ်တော်မိသားစုဖြစ်လာပြီဆိုရင်ကျမတို့ရဲ့တွေးကြုံနေရတဲ့အရာတွေအလုံးအပေါ်မှာကျမတို့ထားရမယ်ခံယူချက်ကျမတို့နေရမယ်ရက်တိကျတဲ့ထာဝရဘုရားဘက်မှာပဲရက်တိရမယ်ဆိုတဲ့အရာကိုရှေ့ဥစွာကျမတို့အရေးတကြီး ဖုရားရှင်ကဖော်ပြထားတာဖြစ်ပါတယ်အဲ့တော့အ초သောသူများကတော့ကျမတို့အမှန်တရားပဲမှာယက်တိကြတယ်အမှန်တရားဖြစ်တဲ့အတွက်ကြောင့်အမှန်ဖြစ်တယ်ကောင်းပါတယ်ဒါပေမဲ့လည်းတခုတော့ရှိတာကကျွန်တော်ကျမတို့ကလူတွေဖြစ်တဲ့အခါမှာလူတွေကကိုယ့်ဘက်ကကြည့်ရင်ကိုယ်ပဲအမှန်ကြီးပဲနော်ကိုယ့်ဘက်ကကြည့်တဲ့အခါမှာကိုကအမှန်ဖြစ်တယ်ဒါပေမဲ့လည်းဖုရားရဲ့အမြင်နဲ့ကြည့်တဲ့အခါမှာကြာတော့အမှန်တရားတိုင်းကမမှန်ဘူးဆိုတော့ကိုတွေးရှိရတယ်ဆိုတဲ့အရာလေးကိုလည်း တုတ်တန်ကြံအခန်းကြီး၄၄အငယ်၁စနစ်ကိုကျမတို့တစ်ချက်ကြည့်အောင်တုတ်တန်၄အငယ်၁စနစ်လူထင်သည်အတိုင်မှန်သောလက္ခဏာရှိတော်လေအစုံး၌သေခြင်းတို့ပို့ဆောင်သောလမ်းတစ်မျိုးရှိနော်ကျွန်တော်ကျမတို့ကကြည့်လိုက်တဲ့အခါမှာအရာရာကအဲကျွန်မတို့ဘက်ကကြည့်ရင်ကျွန်မတို့ကမှန်နေဒါဗိမာန်လေလူအထင်မှန်မှန်သောလက္ခဏာရှိတော်လေအစုံးမှာ သေးခြင်းတို့မဆောင်တဲ့လံရှိတယ်လို့ပြောထားတဲ့အခါမှာကျွန်တော်ကျမတို့နားလည်ထားဖို့ကအမှန်တရားတိုင်းကဖယားတစ်ခင်ရဲ့တမ္မာတရားမဟုတ်တဲ့အတွက်ကြောင့်လူအထင်မှမှန်တော်လေကျွန်တော်ကျမတို့သေခြင်းအပြစ်ဒဏ်ကိုခံစားရရတာလေရှိပါတယ်ဥပမာလေးကျမပြောပြခြင်းနဲ့ကျမ်းစာထဲမှာကြိလိုက်တဲ့အခါမှာအာဒံနဲ့ဧဝတို့ရဲ့သားအကြီးကောင်ကာဣနာကအငယ်ကောင်အာဗေလကိုပတ်တယ် ပါကြောင့်လေထာဝရဘုရားကိုယစ်ဥ်โซရာခြင်းအတူတူကာဣနာရဲ့ယစ်ကိုဘုရားသခင်ကလက်မခံဘဲနဲ့အာဗီလာရဲ့ယစ်ကိုလက်ခံတယ်ဆိုတာကိုတွေ့ရတဲ့အခါမှာကာဣနာကပြောတယ်ကျွန်တော်လေးကောင်းတာပူဇော်တာပဲဘုရားသခင်ကပြောတယ်မင်းကောင်းစွာပြုရင်ကောင်းစွာအခွင့်မရသလိုလို့ပြောတယ်ကမ္မကျွန်တော်လေးအကောင်းဆုံးကိုပူဇော်တာပဲဟုတ်တယ်သူကဒီ ဆိုင်ဘူးရံမှာဖြစ်တဲ့အတွေ့အကြုံတော့စိုက်ပြိုးသီးနံတွေကိုအကောင်းဆုံးအကောင်းဆုံးထွားထွားကြည်ကြည်တော့ဖုံဖုံဖြူဖြူကြီးတွေပူဇော်တယ်အာပီလာကတူရင်ဖြစ်တဲ့တရိတ်ဆန်တူဆူပြိုးတဲ့တူကိုပူဇော်တယ်အဲ့တော့ကာအီနာကလည်းအကောင်းဆုံးပူဇော်တယ်အာပီလာကလည်းအကောင်းဆုံးပူဇော်တယ်ဒါပေမဲ့အာပီလာပူဇော်တဲ့ရစ်ကရစ်ပလင်ကနေပြီးတော့ကားတည်းအမွှေးရနံလေးကမိကိုက မူင်အားလျာဖရာတခင်ရှင်ကိုတဲ့တက်သွားတယ်ဒါပေမဲ့ကာအိနာရပူဇော်တကာကတော့ရစ်ပလင်းနားမှာပဲဝေ့ဝဲပြီးတော့နေတယ်ဖရာတခင်လက်မခံဘူးဆိုတော့အတိတ်ပဲဖြစ်တယ်ဒါကြောင့်ကာအိနာကနော်အကောင်းဆုံးပူဇော်ပါရဲ့နဲမဘာဖြစ်လို့ဉျံသူ့ရပူဇော်တကာကိုဖရာရှင်ကလက်မခံခဲ့ရတာလေဆိုတာကြည့်လိုက်တဲ့အခါမှာကာအိနာဘက်ကကြည့်တဲ့အခါမှာသူ့ဘက်ကအမ တမယ်ဖယားဖြစ်ရင်ဘုက္ကာကြည့်တဲ့အခါမှာကျတော့ဖယားသိခင်ရဲ့အလိုဆန္ဒဖယားသိခင်ရဲ့သဘောထားနဲ့မကြိုက်ညီဘူးဆိုတော့တွေးရှိရတာဖြစ်တယ်အဲ့တော့အချက်၃ချက်ကွာခြားသွားတယ်ကိုင်နာနဲ့အာဗေလာမှာကြိလိုက်တဲ့အခါမှာညီကိုမျိုးကွာခြားသွားတဲ့အချက်က၃ချက်နံပါတ်၁ကတော့နှလုံးသားချင်းမတူကွဲပြားခြင်းဖြစ်တယ်နံပါတ်၂ကတော့ဝိညာဉ်အတိတရားခြင်း ควาฉาตวาดาဖြစ်တယ်နမတုံးကတော့나간မှုချင်းควาฉาตวาดาဖြစ်တယ်ဟုတ်ပြီထောင်ရပြောက်ကိုရစ်ပူတော်ဇော်ราချင်းအတူတူပဲဒါပေမဲ့ပူโซတဲ့အခါမှာကာဣနာရဲ့နှလုံးသားကငာလုံးလို့ငာရတယ်နော်ငာကလုံနိုင်နေဒါကြောင့်ငာလုဓာတ်ရဲ့အသေးကဖျားသခင်ကိုငာကအကောင်းဆုံးအကောင်းဆုံးကိုငာပေးတာဖြစ်တယ်ဆိုတော့သူ့ရဲ့နှလုံးသားမှာငာဆိုတဲ့အရာ ထက်နေတယ်ငာချင်းထက်နေတာဖြစ်တယ်ပြီးတော့မှာသူ့မှာထိုးအရာအပြင့်မတိမသားမာမာနာတက်သွားတဲ့အရာရှိတာဖြစ်တယ်ဒါဗိမဲ့အာဘေလာကကြတော့အဲ့ဒီလို့မဟုတ်ဘူးအသွေးမသွန်လောင်းရင်အပြစ်ပြေလို့ချင်မရှိဘူးဆိုတော့သူ့ဝိညာဉ်ကနားလည်နေတယ်အောင်းဩစီယာပဲเนาะဖရဲတခင်ကအာဘေလာကိုရွေးပြီးတော့ဟုံးကျရှင်တွားပီးထားတာမဟုတ်ဘူးတူတို့တိတ်တိတ်မျက်နှာလိုက်ပြီးကွရှင်အောက်ထားတာလည်းမဟုတ်ဘူး ဒါပေမဲ့အာဗီလာရဲ့ဝိညာဉ်ကတိနေတယ်သူကမမာနမရှိဘူးမမာနမရှိချောင်ဘလို့တိရတယ်လဲဆိုတော့ နော်ငာလုဓာတ်ရဲ့အထက်ကငာပေးတယ်လို့မဟုတ်ဘူးသူကဖျားပေးထားတဲ့အထက်ကနော်ဖျားကပေးထားတဲ့အထက်ကဖျားကိုကျွန်တော်ပြန်ပေးပါတယ်ဖျားကဗာပေးထားလေသူကိုဒရိษန်ဒရိအဖြစ်ကိုပေးထားတယ်ဒရိษန်နေပေးထားတယ်ဒါကြောင့်သူရဲ့ခံယူချက်ကဖျားပေးတဲ့အထက်ကဖျားကိုပြန်ပေးပါတယ်ဆိုတဲ့နှလုံးသားလေးကိုဖျားရှင်နှစ်သက်တာဖြစ်တယ်နောက်ဒုတိယကကြတော့ အသွေးမတုံလောင်ပဲအပြစ်ပြလို့ချင်းမရှိဘူးဆိုတဲ့အရာကိုသူ့ဝိညာဉ်နားလည်နေတယ်။ဒါကြောင့်သူဒီတရိစ္ဆံကိုတတ်၍အသွေးထွက်တဲ့တရိစ္ဆံကိုသူရုပ်ပူစောခဲ့တယ်။နော်အသွေးမပါရင်ဖရဲသခင်လက်မခံဘူးဆိုတာကာဣနကမသိပဲနဲ့ဘာလို့အာဗေလာကသိနေလဲ။ဖရဲသခင်ကမျက်နာလိုက်တာလဲမဟုတ်။ Question အောက်ထားတာလဲမဟုတ်။အဲ့ဒါဝိညာဉ်ဆိုတာအဲ့ဒါပဲ။နော်ကာဣနကတည်းမှထောက်ရဘုရားရဲ့ဝိညာဉ်ရှိသလား။ အာဗီလာတဲ့မှာထောက်ရဖရာရဲ့ဝိညာဉ်ရှိသလားဒါကြောင့်ဖရာတခင်ရဲ့ဝိညာဉ်ရှိတဲ့လူကဖရာတခင်ပြောကျင်တာဖရာတခင်တွင်တင်ကျင်တာကိုနားလေတာဖြစ်တယ်။ဒါကြောင့်ကာဣနားဘက်ကကြည်လို့ရှင်တော့ကာဣနားကအမှန်မယ်။ဒါမဲ့ဖရာတခင်ဘက်ကကြည်လိုက်တဲ့အခါကြာတော့နော်အဲဒီကာဣနားရဲ့နှလုံးသားလေးအေမုံမောက်နေတာရယ်အဲနောက်ပြီးတော့မ အသွေးမပါတဲ့ရစ်ကိုပူဇော်လိုက်တာရေဓာတီကြောက်ဖယားသိခင်ကသူ့ရဲ့ပူဇော်တကာကိုအကောင်းဆုံးကိုပူဇော်ပါတော်လေထောက်တာဖျားလက်မခံခဲ့ဘူးဆိုတာတွေ့ရတယ်။ဒါကြောင့်ကျမတို့ရက်တီလိုက်တဲ့အခါမှာကျမတို့ရွေးချယ်လိုက်တဲ့အရာတွေကဘလောက်ပဲကောင်းပါတီဖြစ်စေဖယားသိခင်ရဲ့အလိုတော်ဖယားသိခင်ရဲ့တမန်တရားဖယားသိခင်ရဲ့နှုတ်ကပတ်တော်နဲ့ꩻညီရလားဆိုတာကိုကျမတို့အရင်ဆုံး 會俠呀沒說的哎呀離個咱們露呀沒哎困啊呀的法藥庭幹啊倒夠ပြော答吧諾哎တော ए, ့កាយីណាកាណាកានជិနေយិពូសောគេដែរតើចောင်းកាយីនេះបកកាជីមិនមែនបីមែនលេ法藥ရဲ့នៅလုံးតាကိုទូមិនផាន់ពីလိုက်ទេអខាមកទូលូតាតាម៉ាបវឲ្យយកឈីគេយាដែរទុញីគូទូតັບဖြတ်គេដែរ ဒါကြောင့်ဘဲအရာမဆိုဖះရှူတော့ငါကျွန်တော်ကျမတို့ကြည့်ဖို့လိုတယ်ဖះရဲ့နှလုံးသားနဲ့ပဲချိန်ထိုးဖို့လိုတယ်ဖះရဲ့နှလုံးသားနဲ့ပဲအရာခသိငို့ခန်းစားကြည့်ဖို့လိုအပ်တာဖြစ်တယ်နောက်တခါစက်ကြည့်လိုက်တဲ့ခါမှစန်းစာကျွန်တော်တို့ဖတ်တော့မှဖတ်တော့ဘူးရာကုတ်ရဲ့သာစနေယောက်ရှိတယ်အဲ့ဒီထဲကမှရာခေလာရဲ့သာယောသ အကိ <cin> <and true> ုရ <os> ီးရဲ့မနာလိုမုန်းတီခြင်းကိုခံရတယ်။ဟာအိမ်မက်ဆရာလို့ကြည့်ရခြင်းကိုခံရတယ်။နောက်ဆုံးသူတို့တပ်ဖို့တောင်ကြံစည်တော်လဲပဲ။နောက်ဆုံးမတပ်ဘဲနဲ့မီရန်ကုံတယ်ကိုရောင်းလိုက်ပြီးတော့ရောတက်ပြီးအီဂျစ်နိုင်ငံကိုရောက်သွားပြီးတော့နောက်ဆုံးနန်းတော်အုတ်ရအမှုအဆင့်အထိဖျားသိက်ခင်ချိမြောက်တယ်။နန်းတော်အုတ်အဆင့်အထိကိုရောက်ဖို့ဆိုတာပန်းခင်းတော်လမ်းကိုသူလျှောက်ရတာမဟုတ်ဘူး။အခက်အခဲတွေအများကြီးကြုံရတယ်။ဆွဲဆောင်မှုတွေကြုံရတယ် မတရားသောသူရဲ့ထောင်ချောက်တွေကိုကြုံရတယ်နောက်ဆုံးထောင်နဲ့တောင်ရောက်ရတယ်။ဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းဘုရားသခင်ပေါ်မှာမပြတ်ပြဲဘူး။နော်မကောင်းတဲ့အလုပ်မတရားသောမေထုံဆူတာတွေကို तू မပြုတ်ဘူးမပြစ်မားဘူး။ဒါကြောင့်ဘုရားရှင်ဒီသူ့ရဲ့နှလုံးသားသူ့ရဲ့အကျစ်စာရိတ္တသူ့ရဲ့ဘုရားရှင်ကိုနော်ယုံကြည်ကိုးကွယ်မှုတွေကိုနှက်သက်တဲ့အတွေ့အကြုံသူ့ကိုနန်းတော်အောက်ရာဒူပေးတယ် အိဂျစ်ဒီမအစာယူစားတွေအစဉ်ပြေနေတဲ့အချိန်စံရည်စဘာတွေအစဉ်ပြေနေတဲ့အချိန်ခါနံပြီမစံရည်စဘာရှားပါတဲ့အချိန်မှာသူ့အကူတွေဆန်လာဝဲတဲ့အချိန်သူ့အကူတွေစဘာလာဝဲတဲ့အချိန်မှာစဉ်းစားကြည့်ပါအောင်ကိုညီကိုတောင်တတ်ဖို့ကြံစီတဲ့အကူတွေကိုရောတတ်တတ်ပြစ်လို့မရဘူးလားသူ့နန်းတော်အုပ်လေရှင်ဘရင်ကပြောပြီးသားငါကပလင်တစ်ခုနဲ့ပဲငါဘရင်အဖြစ်ကိုနေမှာတဲ့ကြာနာမင်းအာလုံးအုပ်ချုပ်တဲ့ ဒီလာတွေဧည့်တွေကိုခန္ဓာပီကစပားလာဝဲတဲ့ပုတ်ကိုဒီကိုတပ်ပစ်ချင်းလဲတပ်ပစ်လို့ရတယ်။ကလဲစားခြေချင်းလဲခြေလို့ရတယ်။ဒါမဲ့ရောတ်တ်လုခဲ့ပါသလား။ရောတ်တ်မလုခဲ့ဘူး။ဒါကြအမှန်တရားနဲ့သာယက်တရရင်ဒီအကိုတရားတပ်ဖြစ်ဖို့ပဲထိုက်တန်တယ်။ဒါမှမဟုတ်ရောတ်တ်ကိုတို့လုခဲ့တယ်လို့ပြန်လေကလဲစားခြေဖို့ရန်သာထိုက်တန်တယ်။ တို့သောရောသက်ဒီတမာတရားကိုတည်သောသူထာဝရဖျောက်ကိုတည်သောသူဖြစ်သောကြောင့်ထိုကဲ့သို့သောဒူးရိုက်ကိုမလုပ်ခဲ့ဘူးလှပစွာဂလေစာခြေချင်းကို तू မပြုတ်ခဲ့ဘူးတူညီတဲ့တုံပြံမှုသိုးတဲ့တုံပြံမှုကို तू မပေးခဲ့ဘူးတဏိအပြိပြောရင်နော်ရောသက်လှုပ်လိုက်တဲ့အရာသည်တမာတရားဖြစ်တယ်ပြန်လေရဲ့ဂလေစာခြေမဲ့ဆိုရင်အဲ့ဒါကတော့အမှန်တရားဖြစ်ပါတယ် အဲ့တော့လူဟာလူဖြစ်တဲ့အတွက်ကြောင့်လူလိုပဲစဉ်းစားတယ်လူလိုပဲတွေးခေါ်တယ်။နော်လူလိုပဲလုံဆောင်တတ်ကြတယ်။ဒါပေမဲ့အแท้မှကျွန်တော်တို့ကယေရှုခရစ်တော်ကိုနော်ယုံကြည်လက်ခံထားတဲ့အခါမှာကျွန်တော်တို့အแท้ကဘုရားကအဲ့လိုမတွေးဘူး။ဒီတရားကကျွန်တော်တို့ယုံကြည်သူတွေအတွက်ပဲနော်မယုံကြည်သူတွေအတွက်မပါဘူးနော်။အဲ့တော့ဒီယေရှုခရစ်တော်ကိုကျွန်တော်တို့ကကယ်တင်ပိုင်ရှင်တဲ့အရှင်သခင်ဖြစ်လက်ခံထားတယ်။ကျွန်တော်တို့ဝိညာဉ်ကဘုရားရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ်။ဒါကြောင့် ဒီဝိညာဉ်ကအစကလေးကကောင်းငင်ကလာတဲ့ဝိညာဉ်ဖြစ်တဲ့အပြင်ကျမတို့ကယေရှုကိုခေါ်ပိတ်လက်ခံထားတဲ့အတွက်ကြောင်းခရစ်တော်ရဲ့ဝိညာဉ်လည်းဖြစ်တယ်။ဒါကြောင့်လူကဘလိုပဲတွေးတွေးကျမတို့အแทမရှိတဲ့ဖခင်ကသူ့အတွေးနဲ့သူတွေးတယ်။လူကဘလိုပဲမြင်မြင်အแทမရှိတဲ့ဖခင်ကသူ့အမြင်နဲ့ပဲမြင်တယ်။လူကဘလိုပဲကြံစီကြံစီကျမတို့အแทမရှိတဲ့ဖခင်ကသူ့အကြံစီတိုင်းမဲ့သူအလုံးလုံးတယ်။ ဒါကြောင့်ကျမတို့ရဲ့အကြံစီနဲ့ဘုရားအကြံစီနဲ့ꩻရင်ကျွန်မတို့ကအလွဲတကူအောင်မြင်တာဖြစ်တယ်။ဟာကိုကကြံစီတာကတမျိုးဖရာကကို့အတွက်ကြံစီတာကတမျိုးဖြစ်နေရဲ့အဲ့ဒီမှာအရှင်းနဲ့တော့ဖြစ်တဲ့အတွက်ကြောင့်ထိုးသူသည်သွားလို့ရပန်းတိုင်ကိုမြ мян ဆန်းဆန်းမရောက်နိုင်တာလေးစံကိုလှော်နေရသလိုဖြစ်နေတတ်တာဖြစ်ပါလေ။ဒါကြောင့်အမှုရာတစ်ခုကိုအစပြုတော်မူသောအသက်ရှင်တော်မူသောထာဝရဘုရားသည်အဆုံးတိုင်အောင်လဲပို့ဆောင်ပေးမယ်ဆိုတာဖြစ်သောသားများတမိများနားလေထားရင်ကျွန်မတို့ဘာမှ ကျမတို့ဒီနေ့ခံပြင်းနေစရာအကြောင်းမရှိဘူးဖျားသခင်ကောင်းမွန်စွာအလုံးလို့ပြေးမယ်ဆိုတာကျမတို့နားလေရမှာဖြစ်တယ်။လောကကြီးမှာဖျားမတိပဲဖြစ်သွားတဲ့အရာမရှိဘူးလို့ပြတ်သွားတဲ့အရာမရှိဘူးလို့ကျမခဏခဏပြောတယ်။အဲ့လိုပဲဖျားမတိပဲနဲ့မွေးလာတဲ့လူမရှိဘူးလို့ဖျားမတိပဲနဲ့သေသွားတဲ့လူလည်းမရှိဘူး။ဒါဆိုရင်ဖျားကတိတိကျိကျိနဲ့ဘာဖြစ်လို့ဓာရီကိုခွင်ပြူရတာလဲလို့မတားစီပေးရတာလဲလို့မိကွန်ထုတ်စီရရှိတယ်။အဲ့ဒီလိုအပြစ်တင် ဆောလိုက်ပါနဲ့အလုံးဟာကိုယ့်ရဲ့ရွေးချယ်မှုဖြစ်တဲ့လူတွေအထူးသဖြင့်ယုံကြည်သူတွေကကိုကကောင်းတာလုပ်တယ်ကိုကမှန်တာလုပ်တယ်ဒါကြောင့်ကိုကကောင်းတာကိုလုပ်တဲ့အတွက်ကြောင့်မှန်တာလုပ်တဲ့အတွက်ကြောင့်ဖိအားသက်င်လဲကိုယ့်ဘက်မှာပါမယ်လို့ထင်တတ်ကြတယ်။အဲ့တော့ယေရှုခရစ်တော်ကိုယုံကြည်ပါれကျွန်တော်တို့ကခရိယန်တွေပါယုံကြည်သူတွေပါလို့ဝန်ခံထားတဲ့သူတွေနဲ့ယေရှုခရစ်တော်အငဲစားလေးများလို့ ခရစ်တော်နာမနဲ့သမုတ်ထားကြတဲ့ကျွန်တော်တို့ကိုဖះရှင်ကအမှန်တကယ်လေ꿰ကပါတယ်အမှန်တကယ်လေကျွေးမွေးပါတယ်အမှန်တကယ်လေစောင့်ရှောက်ပါတယ်အခုလိုကာလမှာကျွန်တော်တို့ဓမင်းကိုဝှအလင်စွာစားနေရပြီးတော့မှဓမင်းတစ်ခါမှမငက်ခဲတာเนาะကျွန်တော်တို့ဘေးအန္တရာယ်အမျိုးမျိုးကနေဖះရှင်꿰ကံပေးတာကျွန်တော်တို့ကသူ့ရဲ့နာမနဲ့သမုတ်ထားလို့ပဲဖြစ်ပါတယ်ကောင်းငင်တမန်တွေကိုဆီလွတ်ပေးသလိုဖះရှင်ကိုယ်တော်တိုင်꿰ကပါပြီးတော့တိုက်ခိုက်ပေးတာဒီလေရှိပါတယ် အဲ့တော့စန်းစာရဲမှာကြိလိုက်တဲ့ခါမှာဖျားယူရ်ကောက်တော်မူသောဣသရေလအမျိုးကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေဣသရေလကောင်းနေစွလားတော့ဒီမှာစန်းစာရဲမှာတစ်ခါမှမတွေ့ဘူးထာဝရဘုရားကိုပုံကံသောအမျိုးနော်နှောက်မိလင်းတဲ့အမျိုးကြီးလည်းလို့ဖျားကယေရမိယေဇကျေလောက်ကိုကြိလိုက်"အိုးနော်နေနေမှာကိုဖတ်ချင်စရာမကောင်းဘူးဟာယုဒာ မင်းကဘာဖြစ်တယ်ဣသရိလမင်းကဘာဖြစ်တယ်လို့ပြပြနေနေပဲပဲနေနေကိုဖះရရှင်ပြောဆိုထားတာလေတွေ့ရတယ်เนาะဒါဘာဖြစ်လို့လဲမကောက်မှုဆိုတဲ့လက္ခဏာဣသရိလာသည်အသက်ရှင်တော်မူသော vartheta ဖះရှိကြောင်းပြောဖို့ရန်တခုတီးသောတသက်တွေအဲ့ဒီအချင်းကဣသရိလလူမျိုးအနေနဲ့ရွေးတာမို့ဘူးအမျိုးတစ်ခုအနေနဲ့ဖះရဲ့အမျိုးတစ်ခုအနေနဲ့ဖះကရွေးလိုက်တာဖြစ်တယ်အဲ့ဒီလို vartheta ဖះရှိကြောင်း พอပြသက်ติขันဖို့ยังยวยกချင်းขันย่ะเรอิทรีลาทีพยาไม่ใจดาริอเหมาจีဟုတ်တယ်ဒါမဲ့ตุยวยกောက်ထားတဲ့အမျိုးဖြစ်သောကြောင့်ဒီอิทรีลาကောင်းကောင်းซูซูพยากรအမြဲတမ်းเกเรဘာလို့လဲตุနာမตุမ숑ฉาဘူးตุบုံตุမ숑ฉาဘူးพยากรเกเรတာบ่าအတွက်เกเรတာလေตุนําเมโอตุเกเรတာตุบုံကိုตุเกเรတာอิทรีลาโอเกเรเรซูราพยาเทพไค nga ตุ๊กตุแกราဖြစ်တယ်ဘာဘလို့လဲသူ့နာမနဲ့သမုတ်ထားတယ်သူ့ယူရေကောက်ထားတယ်အမျိုးသူ့ယူရေချက်ထားတယ်အမျိုးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ကျွန်တော်ညီမတို့ယုံကြည်သူရဲ့လုပ်ငန်းဝင်အောင်မြင်တဲ့ခါမှအလူရှေ့မှမျက်နှာသာရတဲ့ခါမှစီးပွားတိုးတက်တဲ့ခါမှငါတော်တယ်ငါတက်တယ်လို့ပြောရကြတယ်နော်အဲစစ်တိုက်တဲ့ခါမှဖေယားတခင်ငါတို့ပဲပါတယ်လို့ပြောကြကြတယ်မတို့စတောင်းနိုင်လို့ပြောရကြတယ်ကောင်းပါတယ် สุทธาหนาเบลโล่ຫມ้าม ले สุทธาหนายังກောက်ນາບໍດັ່ງເໝິດພະຍາທິຄິນປາວິນປະຕັດຍາຈင်းຈ້ານຫ່ວງຢາຈင်းແອອຈານຍິງກາໂຕບໍ່ແຫຼະສຸໂລຊິ່ນຕຸບົງຕຸປຽງແລຖີມ້ຽວຈင်းຕຸນາມຕຸກેຕິນຈင်းຜິດໄປເລດັ່ງເໝິດເຕີລໍເບຜິດຜິດບໍ່ຕີລໍເບຜິດຜິດອັດຕະຊິນຫນົມໂຕທາວຣະພະຍາກູຫມະກູ້ກ່ວບູສຸຍິງພະຍາຊິນກາວັນແດເອນໍຕຸຢແອວັນແດຈင်း ตุ๊ยอะฉิจี้จิงอะเม่ยจี้จิงโกဖြစ်စေတာဖြစ်ပါလေကျမတို့ပောက်ဝင်းကျင်ကိုတချီတော့ဆောင်ငယ်ကြည့်လိုက်ပါจนကျမတို့ပောက်ဝင်းကျင်มาလူသားတို့ဒီဘာတွေကိုโกกွယ်နေပါဒလဲเอ่อโกต้าตมิကโกโกอภัยလို့မขอได้အခါโกเยเมม้าကโกโกอฉิโลမขอได้အခါဘလို့ຂັງຊາຢາມລະທາວລະພະຍາກັບ အဖပန့်ဖြစ်ပါလျက်နဲ့သူ့ကိုအဖလို့အခေါ်မခံရဘူးခရစ်တော်ကသူကသတို့သားသူကခင်မွန်းဖြစ်ပါလျက်နဲ့သူ့ကိုအချစ်လို့မခေါ်ဘဲနဲ့ကျွန်တော်ကျမတို့ကသူရပွားကိုအချစ်လို့ခေါ်နေကြတဲ့အရာဖခင်ထခင်အမတ္တမဝန်းနေတဲ့အကြောင်းရာဖြစ်ပါတယ်ဒါကြောင့်ဖန်ဆင်းရှင်ထာဝရဘုရားရှိခိုးကယ်တင်ရှင်ယေရှုခရစ်တော်ဘုရားရှိခိုးဧဝင်ဂေလိဆာတွေကိုဘုရားကအထုံးပြတယ် ပါဒနာပြူစရာတွေကိုအသုံးပြတယ်လူကိုယ်တိုင်မတွားရောက်နိုင်တဲ့နေရာတွေမှာစားဆောင်နေစားအုပ်တွေကက်ဆက်ခွေတွေအခုနောက်ပိုင်းခမီဒိုတက်လာတဲ့ကာလာကြီးမှာဗီဒီယိုတွေအင်တာနက်တွေအားဖြင့်ဟူးနော်ဝိုင်းလန်ခေါင်ရှားတဲ့ဒေတာတိုင်အောင်တာဝါတိုင်တွေရောက်နေပြီးတော့မှဒီအင်တာနက်အားဖြင့်ခရစ်တိုရှိကြောင်းနော်လူတိုင်းကတော်တော်များများကိုသိနေပါပြီ notorily ကိ no, ko, ana, no, er e, ine, ုကြ no, er o, we, ာ u. Yes u o, ye, းနေရပါပြီယုံကြည်လက်ခဏာလက်ခဏာအပထား။เนาะအဲ့ဒီလိုမျိုး internet line နေမရောက်နိုင်တဲ့နေရာမှာတောင်းပါပဲ။เนาะအဲ့ဒီလိုမျိုး video တွေကိုကြည့်ခွင့်မရှိတဲ့နေရာဒီမှာတောင်းယေရှုခရစ်တော်ဒီသူဝိညာဉ်တော်အပြင်သူ့ကိုယ်တိုင်အလုလုပ်တယ်။အာမင်။လူလဲဝင်လို့မရဘူး။ internet line လည်းဝင်လို့မရဘူးဆိုတဲ့နေရာဒီမှာခရစ်တော်ကသူ့ကိုယ်တိုင်လုပ်နေရဲ။ ပဲရှင်တော့ဘုရားရှင်တော့အပြည့်အလုံနေတယ်သူကိုယ်တိုင်လူကိုသွားစကားပြောတယ်အာမင်အဲ့ဒီလူတွေလည်းယုံကြည်ပြောင်းလဲကြတယ်အဲ့လိုယုံကြည်ပြောင်းလဲကြတဲ့အတွက်ကြောင့်လေတချို့အသက်ခံရတယ်ဒီလူမျိုးတွေရှိပါတယ်ဟုတ်ပြီဒါကြောင့်အသက်ရှင်တော်မူသောထာဝရဘုရားကလူသူစုဒါမှမဟုတ်တိုင်းနိုင်ငံတစ်ခုဒါမှမဟုတ်လူမျိုးရဲ့စိတ်နှလုံးကိုပြုပြင်ပြောင်းလဲခြင်းနဲ့အခါမှာ တခတရန်ရက်ဆက်ကြမ်းကျုပ်တော်သူများကိုလဲအတုံးပြည့်တယ်ဆိုတာကိုကျွန်တော်ကျမတို့နားလည်ထားရမှာဖြစ်တယ်နော်ကျွန်တော်ကျမတို့ကြမ်းစာကိုဖတ်ကြည့်ပါနော်ခြေသုံးမိဘညကိုမောင်တို့မှာတားပြီးများကိုပြောကြည့်မှာတယ်တချို့ကပြောတယ်ကြမ်းစာဆိုတာအီထရီလာတမိုင်း ဟောပြီးအီထရလလူမျိုးကိုပဲဖះရှင်ပြောနေခြင်းမဟုတ်ဘူးဖះသခင်ရွေးကောက်ထားတဲ့လူတွေငါ့ကိုယုံကြည်ရင်တလို့ဖြစ်မယ်မယုံကြည်ရင်တလို့ဖြစ်မယ်ငါစကားကိုနားထောင်ရင်တလို့ဖြစ်မယ်နားမထောင်ရင်တလို့ဖြစ်မယ်ဆိုတာကိုဖော်ပြနေတာဖြစ်တယ်ယူဒပြည်ကိုစုံးမဖို့ရန်ဖះသခင်သည်ဣဇက်ကိုတောင်းတယ်ဗာဗလုန်ကိုတောင်းတယ်နော်နောက်ဂရိတွေကိုတောင်းတယ်နောက်ယောမားတွေကိုတောင်းတယ်လीနောက်တခါ ဣသ ్ర ဲလရီကိုစုံမဖို့တုံတင်ဖို့ဆိုရင်ရှူရီနဲ့အာရှူရီကိုတုံးတယ်အခုဆိုရင်ဆီးရီးယားအာရှူရီယာကိုအတုံးပြုတာဖြစ်တယ်အဲ့တော့ဘုရားကိုអော်ဟိဘုရားကဂျာဝင်နဲ့ပြံပြည်တဲ့အဲ့ဒီခါမှာယန်သူကိုအောင်းနှံရတဲ့အခွင့်ရခဲ့ကြတာဖြစ်တယ်ဒါပေမဲ့ဘုရားကိုအမကိုဘုရားကိုမអော်ဟစ်တဲ့ရှင်ပယင်းတွေလက်ထက်မှာကြတော့ ထွန်တိုင်းသူပြည်သားယူရာအမျိုးတွေเนาะအီထရီလာအမျိုးတွေဟာယံသူလက်တွင်းကိုသက်စင်ကြရောက်ခဲ့ရတာဖြစ်ပါလေ။အဲ့တော့ဘုရားရှင်ကပရောဖက်တော်များအပြင့်ယူရာပြည်ကိုအဗာဘလုန်ကနေလာတိုက်မယ်အနှစ်80ကျွန်ခံရမယ်လို့ပရောဖက်များအပြင့်ပြောပြီးသား။အဲဒီခါမှာနေဗုခဒ်နေဇာကเนาะသူရဲ့တပည့်ဒီအပြင့်လာပြီးတော့ဒီဂျေရုရှလင်ကိုတိုက်ခိုက်တယ်เนาะ ပြီးတော့မှမင်းမျိုးမင်းနွယ်ပညာတတ်တွေအားလုံးကိုဖန်စီခေါ်ဆောင်သွားတဲ့ရှင်ဘရင်ရေခေါနီကနေစားပြီးတော့အကုန်ခေါ်သွားတာရေခေါနီလည်းလိုက်ပါသွားတယ်အဲ့တော့ရေခေါနီဒီဘာဘလုန်ပြီမှာကောင်းမွန်စွာနေရတယ်အကျေကျုပ်ပေမဲ့လည်းကောင်းမွန်စွာနေရတယ်ကောင်းမွန်စွာစားရတယ်ရှင်ဘရင်နဲ့လည်းမိတ္တရာဖွဲ့ပြီးတော့စကားပြောရတဲ့အခွင့်လေးရတယ်အဲ့တော့ရေခေါနီကိုဖမ်းသွားတဲ့အချိန်မှာသူဦးလေးတော်စီရကိကိုနမ်းဆောင်ဖြစ်နေ ဘာဗလ uh, no, e no, no, ုန်ကဌာခဲ့တယ်နော်ဒီရှင်ဘီအဒီဒီနေဗုခနိဇာကဌာခဲ့တယ်။အဲ့တော့ပထမတစ်ခေါက်တော့ဟုတ်ပြီနောက်တစ်ခေါက်နေဗုခနိဇာတပည့်တွေပြန်လာတဲ့အချိန်မှာဇေရီကတော်လံပုံကန်တယ်။နော်တော်လံပုံကန်တယ်။အဘာရမလဲပေါ့နော်ငါတို့ဒီလိုလိုလို့ပဲရမလဲဆိုပြီးတော့ဘာဗလုန်ကိုတော်လံပုံကန်တယ်။အဲ့လိုတော်လံပုံကန်တဲ့အတွက်ကြောင့်သူကိုဖမ်းဆီးပြီးချေဝါချိုးနဲ့ချီနောက်ရင်းခံရတယ်။သူ့မျက်စိရှေ့မှာပဲသူ့သားနှောက်ကို ပပလိုက်တယ်ပြီးတော့မှသူ့မျက်လုံးကိုလည်းဖောက်ပလိုက်တယ်เนาะပြီးတော့မှသူလည်းအသက်ခံရရဲ့အစဒါကိုကျွန်တော်ယေရမိအနာဂတိကျမ်းကိုဖတ်ကြည့်ရင်တွေ့ရပါလိမ့်မယ်ဒါကြောင့်ယေရမိအပြင်ပရောဖက်ယေရမိအပြင်ဘုရားရှင်ကကြိုပြောပြီးသားထွက်ပြေးမနေနဲ့အီဂျစ်ကိုပြေးကြသေးတယ်လीအဲ့တော့ထွက်ပြေးမနေနဲ့အီဂျစ်သွားလဲဘုရားသခင်လက်တော်ကအီဂျစ်တွေဆန့်လျက်ရှိသေးတယ်ဘဲမှပြေးမနေနဲ့ပြောတယ်ဒါပေမဲ့ယေရမိကိုစိတ်ဆိုးတယ်ပြီးတော့မှမြေရင်းထဲမှာတောင်း ฉถาดิเรบาบโลเลพยาธิคินเยลูโปรเฟต์เปียวดาโกเล่มะคันบูอหมันดอเดลูမျိုးအနည်း90ကျွန်ခံရမယ်ဆိုတာကိုဖยาธิကินဒီအခုမှကောက်ကက်လုတဲ့ကိစ္စမဟုတ်ဘူးငโกกระเด๊ะကจูပြောทาจင်းဖြစ်ပါတယ်ယနေ့ကျွန်တော် جماعه လိုလက်ရှိလက်ငင်း ကြုံတွေ့နေရတော့အရာများအားလုံးယနေ့မှကောက်ကက်ပြီးတော့ဖြစ်ပေါ်လာတဲ့အရာမဟုတ်ဘူးဆိုတာလေချက်တော်မိဘညီကိုမောင်မများတိုက်ဆိုင်ရမှာဖြစ်ပါတယ်ကျွန်တော်ကျွန်မတို့ဒီဖီးယားတခင်ရဲ့လူများအချင်းဘလိုဘလိုတွေဖြစ်ပါမယ်ဆိုတဲ့အရာတွေကိုကြိုတင်ပြီးတော့ပရောဖက်ပြုထားတာေရှိပါတယ် ဒါလောကသားတွေပရောဖက်ပြုတာတွေကိုမပြောဘူးเนาะဖီးယားတခင်ရဲ့လူများအပြင်နှုတ်ကပတ်တော်တမန်ကြမ်းစာအပြင်ဖီးယားရှင်ဘာလုပ်မလဲဘလူတွေဆိုတာကိုကြိုတတိပြီးခဲ့တာဖြစ်ပါတယ်ဖီးယားရှင်ကကျွန်မကိုဒီကိုဗစ်ကာလမှာကြဲကပြောခဲ့တာရှိပါတယ်မွေးနေ့တော့ကာလ2020မွေးနေ့တော့ကာလအလွန်မှာကိုဗစ်19တဲ့ဆိုတာလာမယ်လို့ပြောခဲ့တာဖြစ်ပါတယ် နော်ကျမတို့ဒတိနဲ့နေဖို့โจติံပြင်ဆင်ထားဖို့နှလုံးသားတွေဝိညာဉ်တွေကိုโโจติံပြင်ဆင်ထားဖို့ဖះကဒတိပြည်တာဖြစ်တယ်။ကျမတို့ကတော့နောက်ထပ်ယောဂါစູ້ကြီးလာမလားလို့ထင်တာပဲလေထင်တာ ਨੇ တခြားစီဖြစ်နေတာဖြစ်တယ်။ဒါမဲ့ဘလို့ပဲပြည့်ပြည့်ဖះရှင်ကကျမတို့အတ္တတာကိုပြင်ဆင်ဖို့โโจติံဒတိပေးခဲ့ပြီးသားပဲဖြစ်ပါတယ်။အဲ့တော့ကျမတို့အတွေးတစ်ချက်မှားလို့မရဘူး။ကျမတို့ဘဝပြတ်သွားနိုင်နေ။ခြေလန်းတစ်ချက်မှားလို့မရဘူး။ကြာစား ตวနိုင် ਨੇ မတိဟာသောသူရထောင်ချက်แท้ကိုကျမတို့ဝင်ရောက်ตวနိုင် ਨੇ ဒါကြောင့်ကျွန်တော်ကျမတို့တိုင်းနိုင်ငံเนี่ยปะแตกပြီးတော့มาเนาะไอ้လို့ပြောလိုက်တဲ့ခါမှာမြန်မာနိုင်ငံတခုတည်းမဟုတ်ဘူး သူနိုင်ငံနဲ့သူအခက်အခဲတွေကရှိကြတယ်မြန်မာနိုင်ငံမှာဒီလိုကြုံတွေ့နေရတယ်အမေရိကန်မှာဒီမျိုးကြုံတွေ့နေရတယ်အမေလီရှားမှာဒီမျိုးကြုံတွေ့နေရတယ်တနိုင်ငံနဲ့တနိုင်ငံမတူတော့လဲဒီနောက်ဆုံးသောကာလမှာဘုရားသခင်သည်သူလှုပ်ခြင်းနဲ့အတိုင်တိုင်းနိုင်ငံទីទីမှာအလုံးလုံးနေတာဖြစ်တဲ့အတွက်ကြောင့် သောမိဘညကိုမောင်တို့များအခုလက်ရှိကိုတိုင်းနိုင်ငံမှာကိုပြည်နဲ့ကို state မှာမဖြစ်တော့လဲဟို state မှာမဖြစ်နေလဲဟိုနိုင်ငံမှာမဖြစ်နေလဲဘယ်နိုင်ငံမှာမဖြစ်နေလဲကျမတို့မျက်စိဖွင့်ပြီတော့တစ်ချက်လောက်ကြည့်လိုက်ယင်ဖရာတခင်သည်ဒေတာအသီးသီးတိုင်းနိုင်ငံទីទីမှာသူ့အချိန်ကာလနဲ့သူအလုလုနေတယ်ဆိုတော့ကိုကျွန်တော်ကျမတို့တွေးရှိရမှာဖြစ်ပါတယ်ဟုတ်ပါပြီအခုကျမတို့ဟေရှာယအနာဂတိကျန်းအခန်းကြီး48ကိုကျမတို့တစ်ချက်ကြည့်အောင် ခေရှားရအနာဂတိကြံခန့်ကြီး40အငငယ်တက်ကနေ3ကိုအရင်ဆုံးဖတ်ရအောင်နော်။အိုးဘာဘူးလုံသတို့သမီးကညာဆင်းရွေမြေမုံ၌ထိုင်တော့။အိုးခါလေတဲ့သတို့သမီးယာစပြင်မရှိပဲမြေပေါ်မှာထိုင်တော့။တင့်ကိုနူးညံ့တိမ်မွေသောသူ၍နောက်တဖန်မခော်ရ။ကြိတ်စုံကိုယူ၍ဇဘာကိုကြိတ်တော့။မျက်နှာဖုံးကိုဖွင့်တော့။ရှည်သောအင်းကြီးကိုချွတ်တော့။ပေါင်အဝတ်ကိုပြင်၍မြစ်ကိုကူးတော့။ သင်သည e e ်အဝ eh, ိအချ ai, oma, ou, bro, ီစီရှိ၍အရက် क्वे ချင်းကိုခံရမြင်ငါသည်အပြစ်ဒဏ်ကိုပေးမြင်အဘယ်သူနှင့်မြတ်မေတ္တာဟာမဖွက်တကကယုဒဟာတွေကိုနှိပ်စက်ညှဉ်းပန်းတဲ့ဗာဗလုန်ကိုပြောထားတာဖြစ်တယ်ဒီနေ့မှတ်ထားပါဖျားတခင်သည်ကျွန်တော်ကျမတို့ယုံကြည်သူတွေကိုပဲပြည့်ပြည့်မယုံကြည်သူတွေပဲပြည့်ပြည့်သူကပဲအဲလှုပ်ဆောင်နေတယ်သူကပဲတရားစီရင်နေတယ်ဘိုင်းပေါ်မှာမူတည်ပြီးတော့တရားစီရင်နေလေ သူဘက်မှာဘသူယက်တည်သလဲသူဘက်မှာဘသူမယက်တည်ဘူးလဲနဲ့ပဲသူကဘသူကကိုးကွယ်တယ်လဲသူကဘသူကမကိုးကွယ်ဘူးလားဆိုတာနဲ့ပဲသူကတရားစီရင်နေတာဖြစ်တယ်။အဲ့တော့ဗာဗလုန်ဆိုတာเนาะယူရာကိုနှိပ်စက်တော့သူဖြစ်တယ်။အဲ့တော့ဗာဗလုန်ကိုဘုရားရှင်ကပြောတယ်မင်းတို့ငါအပြစ်တံပေးမယ်ဘသူနဲ့မှမမြတ်သားရမဖွဲ့ဒါဆိုရင်ကျွန်တော်ကျမတို့ယုံကြည်သူတွေကိုဘသူကလာပြစ်စီမလဲ ကျမတို့ယုံကြည်သူတွေကိုဘယ်သူကလာပြီတော့ကျမတို့ကိုနှိပ်စက်မလဲညှဉ်းပန်းမလဲဖိယသခင်ကြည်နေမယ်လို့ထင်လာဖိယသခင်ကဝမ်းတာအရာနဲ့ကောင်းနေငါလူတွေကိုတီးပိတ်ကွာတီးပိတ်ကွာလို့ဖိယသခင်လက်ခုံမတီးပါဘူးခွန့်ပြူပါတယ်မှတ်ပါတယ်ယုဒာကိုဆုံးမဖို့ရန်ဗာဗလုန်ကိုတုံးတယ်တပိမင်းလေအောက်မှာကျမတို့ဆက်ဖတ်ကြည်မယ်နော်ဆက်ဖတ်ကြည်အောင်ဒါဆိုရင်ဟေရှာယအနန္တတိချံအခန်းကြီး46ငွေ9မှ9ကိုကျမတို့ကြည်အောင်နော်အိုခါလာတဲ့သတို့သမီး တိတ်ဆိတ်စွာထိုင်လို့မ ảy ရာတို့သွားလို့တင်းကိုနိုင်ငံတို့ဤဘရင်မဟွေနောက်တဖန်မခေါ်ရငါးဒီငါဤလူတို့ကိုအမျက်ထွက်သောကြောင့်ငါဤအမွေကိုရှုံချ၍တင်းလက်တို့အလိုက်ဤတင်းသည်တနာသောစိတ်မရှိအသက်ကြီးသူတို့အပေါ်မှာလေးသောတပိုးကိုတင်လေပြီးတင်းကလည်းငါးဒီအရှင်မဤအရာ၌အစဉ်အမြဲနေမည်ဟုထင်သောကြောင့်ဤအမှုရာတို့ကိုမစင်ခြင်းတင်းသည်နောက်ဆုံးဖြစ်လက်တန်သောအမှုကိုမအောင်မြဲ ထိုကြောင်ကာမဂုဏ်၌ပုံမှု၍တောကကင်းလို့ရနေသောသူငားရှိ၏ငားမတဘာအဘဲသူမြတ်မရှိငားသည်မုတ်ဆိုးမကဲ့သို့ထိုင်၍မနေရတားဆုံခြင်းကိုငားမခံရဟုအောင့်မေ့သောသူနားထောင်လော့သင်သည်ပြုစားသောအတက်နှင့်နဝိစာအတက်များတို့ကိုအလွန်ပြူးစုတော်လေတစ်နှစ်တစ်ခဏချင်းတွင်တားဆုံခြင်းနှင့်လင်ဆုံခြင်းဒီဟုသောဘေးနပါတို့သည်သင်၌ရောက်လိမ့်မည်သင်ဤအပေါ်၌အကုန်အစင်သင်ရောက်လိမ့်မည်အဲ့တော့ဗာဗလုန်နှင့် ခါလေဒီဆူလိုတာကယုဒကိုနှိပ်စက်တော်သူလာရောက်တိုက်ခိုက်တော်သူဖြည့်စည်တော်သူဗိမာန်တော်ကိုဖြိုချတော်သူသူတို့တ í ဖျားသခင်ခွန်ပြူလို့ယုဒပြည်ကိုဖြည့်စည်ရသောအခွင့်မီးရွှရသောအခွင့်ယုဒပြည်သူပြည်သားတွေကိုဖန်ဆီးခေါ်ဆောင်၍ဒံယေလတို့ကိုမင်းပြမင်းလွေတွေကိုမူးတော့မူးနယ်မတ်နယ်တွေကိုဗာဗီလုန်ကိုခေါ်သွားပြီးတော့ အဲခိုင်းစီရတော့အခွင့်ကိုသူရတယ်ဒါပေမဲ့ဖះကပြောထားတယ်ငါ့ရဲ့အမွှေးကိုငါရှုံချပြီးတော့နော်ငါစကားနားမထောင်လို့ငါ့အမွှေးကိုငါရှုံချပြီးတော့မင်းကိုเนเนလေးဆုံးမှာပါလို့ငါပြောတာကိုမင်းอ่ะအများကြီးနှိမ့်စစ်တယ်ဒါကြောင့်မင်းอ่ะမင်းကိုမင်းတားဆုံးမယ်လို့မထင်ဘူးလားလင်းဆုံးမယ်လို့မထင်ဘူးလားနော်ဒါကြောင့်မင်းတို့လည်းတားဆုံးခြင်းနဲ့လင်းဆုံးခြင်းကိုနှစ်ပါးဆုံးလုံးကိုခံရလိမ့်မယ်ကြည့်စမ်း တို့တို့မိပါမြာတာသိမိမြာမှတ်တာကျွန်တော်ကျမတို့ကယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်တဲ့အရှင်သခင်ဖြစ်စေနှလုံးအကျွေးမဲ့ယုံကြည်လက်ခံတဲ့ဖခင်သားဖြစ်ရင်ဖခင်ကတခါတရံကျမတို့ကိုသူ့စကားနားမထောင်လို့ယဉ်သူလက်ကိုအတ်တော်လဲပြန်ကယ်တဲ့ဖခင်ဖြစ်တဲ့အာမင်ကျမတို့ကိုပြင်းပြင်းထန်ထန်နှိမ့်စေရင်အဲ့နှိမ့်ဆက်တဲ့လူကိုဖခင်ရှင်ကပြန်လှည့်၍နှဆတော့နှိမ့်ဆက်မှုပြန်ပြေးတဲ့ဖခင်ဖြစ်တဲ့အဲဒါကြောင့်ချစ်တော် ခရတောနိုင်ညိကောင်မှန်မှများကျမအလေးနဲ့ပြောချင်ပါတယ်ကျွန်တော်ကျမတို့ဘုရားစကားနားမထောင်တဲ့အခါမှာဘုရားရှင်ဒီခက်တက်ခဏယံသူလက်ကိုအတတ်တယ်ဘေးဒုက္ခတခါတည်းယံကြုံတွေ့ရတတ်တယ်ချစ်တော်မူသောတားကိုဆုံးမတတ်တယ်နှစ်သက်တော်မူသမ ्या သောတားကိုဒဏ်ခတ်တတ်တယ်ဒါမှဘုရားသခင်ဒီကျမတို့ကိုလည်လွတ်စပယ်ပြစ်ပလိုက်တာမဟုတ်ဘူးယံသူလက်ကိုအတ်တော်လေကျမတို့ကိုနှိပ်စက်ညှဉ်းပန်းတဲ့လူကနော်အယဉ်ညမင်းရဲ့ သူတို့ပြန်ပြီးတော့ဖယားရှင်ကအပြစ်ပေးတဲ့ဖယားဖြစ်တဲ့ဗာဗလုန်ခါလဲတဲ့ကိုဖယားရှင်ကလင်ဆုံးချင်းနဲ့ตาဆုံးချင်းကိုနှစ်ပါးစလုံးကိုပြန်ခံရမယ်လို့ပြောထားတာဖြစ်တယ်။ဒါကြောင့်ကျမတို့ရဲ့အရေးအကြီးဆုံးကဖယားသားဖြစ်ဖို့ပဲ။နော်အသက်ရှင်တော်မူသောထာဝရဘုရားကတို့ကျမတို့နှလုံးသားအကျွေးမဲ့ကိုကိုွယ်ရင်ဖယားသခင်ရဲ့အကွဲအကရှိွေကိုကိုတိုက်ခိုက်ဖို့ရန်လာတဲ့ရန်သူကိုတောင်းဖယားရှင်ပြန်တိုက်ခိုက်ပြတာဖြစ်တယ်။ဒါကြောင့်ကျမတို့ကဘုရားကိုပဲစေလုံအကျွေးမဲ့ယုံကြည်နေဖို့လိုအပ်တယ်။ ဒါကြောင့်ကျွန်တော်ကျမတို့ပုံဝင်းကျင်ကလူတွေကိုကြည့်လိုက်ပါနော်သူတို့ဒီဘာကိုကိုယ်껙နေပါသလဲသူတို့ဘလို့အသက်ရှင်နေပါသလဲသူတို့ရဲ့ပူသောကိုယ်껙ပတ်တာမှုတွေကဘာတွေလဲယင်းဖြစ်ပေါ်နေတဲ့အရာတွေနဲ့ချိန်တွဲကြည့်လိုက်ရင်အမှန်ကိုသွားနေကြတာဖြစ်ပေမဲ့ဖျားဘက်ကကြည့်လိုက်တဲ့အခါမှာတမာတရားမဟုတ်ဘဲနဲ့ဖြစ်နေတယ်ဆိုတာကိုတွေ့ရှိရတယ်ဒါကြောင့်လေဟေရှာ야49အငယ်17 5ကိုတစ်ချက်လောက်ထကြည့်အောင် တို့ကြောင့်အဲ့ဒီလူတွေမှာပါဖြစ်မလဲအဆုံးမထင်တော့ဘေးဥပတ်သည်တင်ဤအပေါ်မှာရောက်၄မြင်းတင်းသည်မဖြေနိုင်တော့အပြစ်တံနဲ့လကောက်မမြော်လက်နိုင်အောင်ချက်ချင်းဖျက်စီးခြင်းနဲ့လကောက်တွေ့ကြုံရ၄မြင်းတင်းသည်ငဲတော့၏ဝယ်မဆ၍ကြိုးစားအထုတ်တော့နောင်းဥစ္စာအတက်နှင့်ပြူစားတော့အတက်အမျိုးမျိုးတို့ကိုအမိပြူ၍တီနေလော့အကျိုးကိုရကောင်းလင်ရ၄မြင်းနိုင်ကောင်းလင်နိုင်၄မြင်း သင်သည်များပြသောတိုင်ပင်ခြင်းအပြင်ပင်မလှပပြီးမိုးကောင်းငင်ကိုကြည့်ရှုသောသူ၊ကျေနက်ခတ်တို့ကိုမှတ်သောသူ၊သင်၌ဖြစ်လက်တံသောအမှုကိုလာဤအချင်းယအပြင်ဟောတတ်သောသူတို့သည်ထ၍တင့်ကိုရခုကဲ့တင်ကြစေ။သူတို့သည်အမှိုက်ကဲ့သို့ဖြစ်၍မိရှုခြင်းကိုခံရကြလိမ့်မည်။မိအရှိန်မှမိမိတို့ကိုမကဲမနှုတ်ရကြ။ໜွေးစရာဖို့မိတကယ်မြ၊ှလုံးစရာဖို့မိအင်းမြမကြံရက်ရ။သင်နှင့်ဝိုင်းညီ၍ အမှုဆောင်ရတော်သူတင်းငယ်သောအရွယ်မှစ၍သင်နှင့်ဖောက်ကားရောင်းဝယ်သောသူတို့သည်သင်၌ထုံထုံဖြစ်ကြ၍ကိုစီကိုစီမိမိနေရာရတုလွှဲသောသဖြင့်သင်ကိုကယ်တင်တော်သူတစ်စုံတစ်ယောက်မျှမရှိရ။အကယ်၍မြန်တစ်ချိန်တစ်ခါလုံးကယုံကြည်သူတွေကိုနှိပ်စက်ပူတယ်၊ညှဉ်းပန်းပူတယ်၊ကြိတ်ရဲပူတယ်ဆိုရင်ဘုရားရှင်ကသူတို့ကိုပြန်အပြစ်ပေးတတ်တာဖြစ်တယ်။နော်သူတို့ဘာလို့လဲ ခြင်းနှခတယ ारे လုံးလည်းအချင်းအအပြင့်ပေရီနီလက္ခဏာတွေဟောပြောอยู่ဘုရားမကြိုက်တဲ့သူဆိုင်ကိုးကွယ်ခြင်းတွေကိုလို့ဆောင်တဲ့အတွက်ကြောင့်တနည်းမဟုတ်တနည်းနဲ့ဘုရားရဲ့အပြစ်ပေးခြင်းကိုဒီနေ့မခံရလဲမနေ့ပြန်ခံရမယ်ဒီနေ့မခံရလဲနောက်နေ့ခံရမယ်တနည်းမဟုတ်တနည်းခရစ်တော်ကိုစင်လုံးအကျွေးမဲ့ယုံကြည်လက်ခံခြင်းမပြုတ်သေး၍ နာရကာယုံကြည်သူမှန်ရင်လေဖះရောက်စစ်မှန်စွာတန်ရှိသောဝိညာဉ်တော်အပြည့်မကူးွယ်ပဲကျွန်တော်ကျမတို့မိယိုဖလာကိုကျမတို့လုတ်နေတဲ့၍ဖះသခင်ရဲ့အပြစ်ပေးခြင်းသွန်သင်ခြင်းကတော့အမြဲတမ်းလာနေမှာဖြစ်ပါရဲ့ဆိုတာကိုကျမတို့နားလေရပါမယ်ဒါကြောင့်ထောက်ရဖះကိုမကူးွယ်သော သူများကိုဖျားသခင်တွင်တည်တဲ့အခါမှာယုံကြည်သူတွေလည်းအ ਨੇ နဲ့အများတော့ရိုက်ခတ်ခြင်းခံရတာဖြစ်ပါတယ်။ Nagis အားဖြင့်လကောင်း၊ Giri အားဖြင့်လကောင်း၊ Tsunami အားဖြင့်လကောင်း၊ Tommy လောင်ခြင်းအားဖြင့်လကောင်း။เนาะကျွန်တော်ကျမတို့ဒီမြင်းလျံအားဖြင့်လကောင်း၊ Sibis Sinna အားဖြင့်လကောင်း something ။တော့တခုခုနဲ့တော့ကျွန်တော်တို့ချီဆောင်ရနေ့ရကာလမတိုင်ခင်အထိတော့ကျွန်တော်တို့ယုံကြည်သူတွေရတော့ခံနေရမှာပဲ။ ဒါမဲ့အသက်ရှင်တော်မူသောထာဝရဘုရားယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းမပြုတဲ့လူတွေကတော့ဘေးဒဏ်ကြီးကာလာတဲ့ကိုဝင်ရအောင်မယ်အာမေဂရုံစစ်ပွဲကြီးကိုကျုံရအောင်မယ်တတိယကမ္ဘာစစ်ဖြစ်တယ်ပြီးတော့မှအနှစ်1000ကာလဝင်မယ်ပြီးတော့မှသရုတ်ထကမ္ဘာစစ်ကြီးဖြစ်ပြီးရင်အခုရှိနေတဲ့ကောင်းကင်နဲ့မြေကြီးမရှိတော့ဘဲနဲ့ကောင်းကင်သစ်နဲ့မြေကြီးသစ်ပေါ်လာမှာဖြစ်ပါတယ် သောကြောင့်ကျွန်တော်တို့ညီအစ်ကိုမောင်နှမတို့ယေရှုခရစ်တော်ကိုယုံကြည်ရင်မကြတော့တဲ့မဝေးတော့တဲ့ကာလသခင်ခရစ်တော်လောကကိုကြွလာပြီးတော့ခြ ī ဆောင်ခြင်းအပြင်အာကာသမိုးတိမ်ကိုကျွန်တော်တို့ကိုခြ ī ဆောင်၍ကောင်းကင်နိုင်ငံခေါ်ဆောင်သွားခြင်းအပြင်ကျွန်တော်တို့ဒီဘေးဒုက္ခတွေညီအေးသွားမှာဖြစ်တယ်။ဟာလေလူးယ။အဲ့ဒီဘေးဒုက္ခတွေမခံစားရဖို့ယေရှုခရစ်တော်ကိုကျွန်တော်တို့ညီအစ်ကိုမောင်နှမစိတ်နှလုံးအကျွေးမဲ့ယုံကြည်လက်ခံဖို့ပဲလိုအပ်တာဖြစ်ပါတယ်။ ဟုတ်ပါပြီကျမတို့ဆက်ကြည့်ရအောင်ဒီကာလမှာဖရာတခင်ကယုံကြည်သူတွေရဲ့နှလုံးသားကိုစစ်ဆေးနေတာဖြစ်တယ်အဲ့တော့ဖရာရဲ့အမြင် ਨੇ မြင်လာလားလူအမြင် ਨੇ မြင်လာလားနောက်ပြီးတော့ကျွန်တော်ကျမတို့ရဲ့ဝိညာဉ်လေးကဖရာဘက်မှယက်တီတာလားမတရားသောသူဘက်မှယက်တီတာလားဆိုတာကိုဖရာတခင်ကအလွန်စိတ်ဝင်စားတာဖြစ်ပါတယ်ကျွန်တော်ကျမတို့ယုံကြည်သူတွေပေါ့နော်အထူးသဖြင့် တရားရတဲ့ဘက်မှာနေတာကျမတို့အယံကောင်းနေဒါပေမဲ့တရားတဲ့မှန်ကန်တယ်ဆိုတိုင်းဖះအမြင်နဲ့ကြည့်တဲ့အခါမှာမမှန်တဲ့အတွက်ကြောင့်ကျမတို့ကဟောဒီနှုတ်ကပတ်တော်ကိုကျမတို့နားလေရမယ်ဖះထခင်စံစာထဲမှာဘလို့ပြောထားလဲဓမ္မသက်တစ်ခုပဲသိနေလို့မရဘူးဓမ္မဟောင်းကိုလည်းသိရမယ်ဓမ္မဟောင်းမှာဒီလိုအဓမ္မသက်မှာဖះဒီလိုပြောတယ်နော် ကဲမဟောင်မရှိပဲနဲ့ဓမတိစ်ဆိုတာလေဖြစ်မလာဘူးဓမတိစ်ကျမ်းတစ်ခုပဲဖတ်လို့မရဘူးတချောင်းဓမတိစ်ဓမဟောင်းကိုကျမတို့မြတ်မြတ်တရဖတ်ပြီးတော့မှဖရာသခင်ဘာအလိုရှိတယ်ဆိုတာကိုတမာတရားအဖြစ်ကျမတို့သိနိုင်တာဖြစ်တယ်။အဲတော့လောကအနေနဲ့ဘလောက်ကောင်းကောင်းဝိညာဉ်ရမှာဖရာသခင်ရဲ့အလိုတော်နဲ့မကိုက်ညီကျမတို့ညင်းပေးရမယ်။အရာရာမှာဖရာသခင်ရဲ့နှုတ်ကပတ်တော်နဲ့ချိန်ထိုးရမယ်။ဖရာကဒီနေ့မှားလိုက်တဲ့စကားလေးတစ်ခုရှိတယ်နော်လုဆန်နဲ့မတော်ပါနဲ့ ဆန်နော်ဆန်လူရဆန်နဲ့မတော်ပါနဲ့တဲ့ဘုရားသခင်ရဆန်နဲ့ပဲတော့ပါတဲ့အဲ့တော့ဘုရားပြောတဲ့ဥပမာလေးတစ်ခုကိုဒီနေ့ပြောပြခြင်းနဲ့အဲကျမရှင်းအောင်ပြောပြပါမယ်ဘုရားသခင်ပြောတဲ့ဥပမာလေးဖြစ်ပါတယ်ချစ်တော်ညီကောင်မောင်နှမများသင်တို့အိမ်မှာမှန်ရှိတယ်မလားမှန်ကြီးမှာနော်မှန်ရှိတယ်ဆိုပါတော့ဒါမှန်မှန်ရှိတယ်ကိုရုပ်ကိုရှင်းရှင်းလင်းလင်း မြီးရအောင်လို့မှန်နေအလုံးကများတော့အဖြစ်မလှထားလေပရာတော့ထားလေเนาะဒီမှာပရာတော့ထားလေပရာတော့ထတာပြီးကြိလိုက်ဟေးជីဆန်းငါလှလိုက်တာဟေးជីဆန်းအတမမှုနဲ့ဟေးငါနှာခေါင်းမှာအိုမဲလေးရှိနေတယ်ဟေးငါစပင်းနေဖြွာနေတယ်ဟာအဲငါရေအဲယူကာဘလူးဖြစ်နေတယ်เนาะတမကကိုကိုကိုကြိလိုက်တဲ့ခါမှမှန်နေမှာကြိလိုက်တဲ့ခါမှလေကိုကိုကိုကြိရင်အမြင်မ်းလှတာ နော်မှန်နေရလဲဘယ်လိုလောက်ထားတယ်တော့မသိဘူးကျမတမီးတွေပြောတာကြားမှုတယ်ဟဲတဲ့ငါဒီဘီတော့အမှန်ကိုကြီးလိုက်ရေးနဲ့ငါအမြင်မ်းယုတ်ဆိုးတယ်တဲ့ဟိုမန်ကိုကြီးလိုက်ငါအမြင်မ်းလှနေတယ်တဲ့ဘာကြွားသွားတယ်တော့မသိဘူးဒါပေမဲ့အဲ့ဒီမှန်နေအလုံးကပဓာတ်တုတ်ထားတာကြီးပဲဆိုလိုတာကပဓာတ်တုတ်ထားတဲ့မှန်ကိုကြီးလိုက်ရင်ကိုရုပ်ကိုထင်းထင်းရှားရှားမြင်ရတယ်နော်ကိုရုပ်ကိုထင်းထင်းရှားရှားပြတ်ပြတ်သားသားမြင်ရတယ် ကိုပ so, ါဝတ si ်ထားတယ်ဗာလင်းထားတယ်နော်ဘလူလဲဆိုတာကိုပြက်ပြက်သားသားမြင်ရတယ်အကိုကိုကိုဘလောက်ချုံမောတယ်အကိုကအဲဘလူအယမောင်းကောင်းတယ်ဆိုတာလေးတွေကိုအကုန်မြင်နေရတယ်အဲ့တော့ဖះကပြောတယ်အဲ့ဒါကတစ်ဖက်ပိတ်အမြင်တဲ့နော်ဖះကပြောတာနော်ပရာတုတ်ထားတဲ့မှန်ကိုကြည့်လို့မြင်ရတဲ့အရာကတစ်ဖက်ပိတ်အမြင်ဖြစ်တယ်တဲ့အဲ့တော့ကိုကအမှန်တရားဘက်မှာရက်တီတယ်ငါမှန်တယ်လို့ เพียงปราดตกท่าได้หม่ำกูจีหนีตะโลไปอ่ะตะเผ็บไปอเมนไปရှိသေးတယ်တာကြောင့်ဒီหม่ำกูโทผอกပြီးတော့โห่ဘက်มาบา리ရှိนี่แหละဆိုပါတော့ဒီหม่ำเยโห่ဘက်มาအခုဒီမှာกวยနေတဲ့ခါမှာယေပလင်းရှိတာကျွန်မမမြင်หรอกဆိုပါတော့เนาะဒီหม่ำกูจีไล่တဲ့ခါမှာปราดตกท่าได้โห่ဘက်มาယေပလင်းရှိတာမမြင်หรอกအဲ့တော့ဘုရားရှင်ကအဲ့ဒီหม่ำเยโห่ဘက်มาบาရှိนี่แหละအဲ့ဒါကိုမြင်ရมั้ย रे ဟိုဘက်ကိုမှန်ရဲ့ဟိုဘက်ကိုထိုးပေါက်ပြီးတော့မြင်နိုင်ရမယ်တဲ့။ဘုရားရှင်ကအဲ့ဒီလိုပြောပါတယ်။အဲ့ဒီမှန်ရဲ့တစ်ဖက်မှာကဘာရှိနေလဲဆိုတော့ရေပလင်းမဟုတ်ဘူး။မှန်ရဲ့တစ်ဖက်မှာဘာရှိနေလဲဆိုတော့နှုတ်ခွတ်တော်ရှိနေတယ်။တမာတရားရှိနေတယ်။ခရစ်တော်ရှိနေတယ်။အဲ့ဒီခရစ်တော်ကအလင်းပြတယ်လို့ခရစ်တော်ကအသက်လဲဖြစ်တယ်။အဲ့ဒီကမှာကိုယ့်ရဲ့ဘုရားပြောတဲ့စကားနော်အဲ့ဒါလေးကိုကျွန်တော်ကိုအထင်မလွဲပါနဲ့ဘုရားပြောတာဖြစ်ပါတယ်။ ကိုယ့်ရဲ့ကိုယ်ပိုင်လွတ်ဆောင်နိုင်မှုအလင်းလေးနည်းနည်းနဲ့အချိုးကမန်တက်နေကြတဲ့ဒါရီမကသူတစ်ပါးကိုလှက်ပတ်ပြီးတော့တိုက်ခိုက်နေကြတယ်။သူတစ်ပါးမကောင်းကြောင်းပဲပြောချဆိုကြနဲ့အဲ့ဒီအရာတွေကိုပဲစိတ်ဆွေးလန်းနေကြခြင်းအချင်းနဲ့ဖခင်ပြောတာနော်ဓမ္မလိုပြောနေတဲ့လူတွေတောင်အဓမ္မဖြစ်နေတယ်လို့ပြောပါတယ်။အဲ့တော့အဲ့ဒီမှန်ရဲ့တစ်ဖက်ကိုထိုးပေါက်ပြီးတော့ လူတိုင်းကမြင်နိုင်ရမယ်ယုံကြည်သူတိုင်းကအဲ့ဒီလို့မြင်နိုင်ဖို့ဘာလို့လဲဆိုရင်တည်လင်းသောအလင်းလိုရတဲ့အဲ့ဒီမှန်ကိုထိုးပေါက်ပြီးတော့တစ်ဖက်ကိုမြင်နိုင်တဲ့အလင်းလိုရတဲ့အဲ့ဒီအလင်းကတော့ဘာလဲဆိုရင်တန့်ရှင်းသောဝိညာဉ်တော်ရဲ့တကူအလင်းဖြစ်တယ်ဒါကြောင့်ကျွန်တော်ကျမတို့ယုံကြည်သူတိုင်းအဲ့ဒီတန့်ရှင်းသောဝိညာဉ်တော်ရဲ့အရှိန်တကူအလင်းကို เยชูโบหลุดตาဖြစ်တယ်ဝိညာဉ်တော်ကတော့ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီဝိညာဉ်တော်ကိုญาကြတယ်ဝိညာဉ်တော်ရှိကြတယ်ကောင်းပါတယ်เนาะတို့ပါတော်နဲ့မှန်ကိုထိုးပေါက်ပြီးတော့မြင်နိုင်တယ်เนาะตัดရှင်းတော့ဝိညာဉ်တော်ရဲ့အရှိန်တကူအလင်းရှိတဲ့အကြောမှာမှန်ကိုထိုးပေါက်ပြီးမြင်လို့အဲ့ဒီမှန်ရဲ့တစ်ဖက်ကိုထိုးပေါက်ပြီးတော့မြင်လိုက်ရတဲ့နှုတ်ကပတ်တော်ရဲ့မှာဖခင်ကဘာတွေပြောလဲတမန်တော်ကြီးကဘာတွေလဲ ပြတ် king up body လို့ရှိလေခရစ်တော့ကဘာဒီဆန်တာရှိသလဲဆိုတာကိုကျမတို့တိသွားမယ်မြင်သွားမယ်နားလဲသွားမယ်ဖြစ်ပါတယ်လို့ပြောထားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကျမတို့ဒီအမှန်တရားဘက်မှာနေပါတော့လဲမှန်ကမကြည့်လင်းပဓာကတုတ်ထားဖြစ်နေတဲ့အခါမှာမှန်တစ်ဖက်မှာရှိတဲ့နှုတ်ကပတ်တော်အလင်းကိုမမြင်နိုင်အောင်အမှောင်ပိတ်ဖုံးနေတာတွေရှိတယ်။မောင်မိတ်ဒီကိုးတွေ တော့အမမနာနဲ့ဖုံးဝန်းနေကြတယ်ဖြစ်တဲ့အတွက်ကြောင်ဖခင်ကပြောလိုက်တယ်အဲ့ဒီလိုဆိုရင်တဲ့မင်းတို့လည်းခိုးလူတွေနဲ့အတူတူပဲတဲ့เนาะခိုးလူတွေနဲ့အတူတူပဲတဲ့ပြောပါတယ်အဲ့တော့နောက်ဆုံးဖခင်ကပြောတဲ့အဲစကားလေးရှိပါတယ်ကောရ ින් သုအိုဝါရာစာဒုတိယဆောင်ငိုကျွန်တော်ဖတ်ရအောင်ကောရ ින් သုအိုဝါရာစာဒုတိယဆောင်အခန်းကြီး3အငယ်16မှ18 အဲတွေ့ရင်ဖတ်ရအောင်သူတို့စေနှလုံးသည်မိုက်မဲလျှော်ရှိ၍ယခုတိုင်အောင်ဓမ္မဟောင်းကျမ်းစာကိုဖတ်ကြသောအခါအ내အတိတ်ပေသည်ဖုံးအုပ်လျက်ရှိဤအเจ้าမူကခရစ်တော်အံ့ဖြင်သာထိုဖုံးအုပ်ခြင်းအကြောင်းကိုပယ်ရှင်းရဤယခုတိုင်အောင်လဲမောရှိဤကျမ်းစာကိုဖတ်ကြသောအခါသူတို့စေနှလုံးသည်ဖုံးအုပ်လျက်ရှိသေးဤသို့တောလဲတခင်ဖျားထန်တော်တို့ပြောင်းလဲသောအခါ ကိုယ်ပုံအောင်ခြင်းအကြောင်းကိုပယ်ရှင်းလိုက်ပြီတခင်ဖျားဥဥဆိုသောဝိညာဉ်တော်တရားကိုစုလို့တည်အာမင်တခင်ဖျားဤဝိညာဉ်တော်တရားသည်လှုတ်ချင်းချမ်းသာကိုပေးတတ်၏ငါတို့ရှိသမျှသည်မျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တဲ့တော့တခင်ဖျားဤဘုံအတရေတော်ကိုကြည့်မြင်၍ဝိညာဉ်တော်တရားဤအရှင်သည်ရောင်ကြီးတော်ကိုလွတ်တော်မူသည့်အတိုင်းငါတို့သည် บ้องอัตริโตปွားอยู่ปုံตระนดอเนี่ยอ ణి ปรองเลยจินชิยาจาอีแต่จองพระชินก็บ่าหมาไล่เลยสุนัมเบตหม่นจีบาอาเมนหม่นจีบาแต่แมบราตกเดหม่นชีมามะยับปาเนบราตกเดหม่นเยชีมายับยังโกโกโกเวเมียนอะเดเฮะเด้หุบีเนาะตันนัมเบตน้อนัมเบตบรามะตกเดหม่นชีมายับปาตะเพตมาพระยาตะคิงเยนุกะบัดดอชีเด တမာတရားရှိတယ်ခရစ်တော်ရှိတယ်နောက်နံပါတ်3မှန်ကိုထိုးဖောက်ပြီးတော့မှတစ်ဖက်မှာရှိတဲ့နှုတ်ကပတ်တော်တမာတရားကိုမြင်နိုင်ဖို့မှန်ကိုထိုးဖောက်နိုင်တဲ့အလင်းကြည်လင်သောအလင်းရရှိဖို့တောင်းလျှောက်ပါဟုတ်ပြီနော်၃ချက်ဖြစ်ပါတယ်ထိုးအလင်းအဖြစ်တမာတရားကိုနားလည်ပြီးတော့မှအရာရာကိုကျွန်တော်ကျမတို့ကိုယ်တိုင်ရှင်းရှင်းလင်းလင်း ဒီမြင့်နားလေသွားมาဖြစ်ပါတယ်အဲ့တော့ဘုရားရှင်ကမှာလိုက်ပါတယ်လူကိုမကြောက်ねဘုရားကိုကြောက်ပါနှုတ်ကပတ်တော်အတိုင်းအသက်ရှင်ပါမတရားသောသူထက်ပြီးတာတဲ့နှလုံးသားကိုဘုရားရှင်လက်ထဲအပ္ပါသူတပားကိုလက်ညိုးထိုး껃ရဲ့ခြင်းမရှိပဲねမိမိကတမာတရားအတိုင်းအသက်ရှင်ပါဘုရားကပြောတဲ့စကားလေးက 青草淡的，金毛淡的，呃，天鹅淡的，必定是水淡的。沿路扫描的阿达尼，那个白地的阿达尼阿路，我来提阿帕的。哎，青草青色啦哈，他妈好白乎。 နော်အတ္တမဖြစ်ပါတယ်မတရားသောသူရဲ့အပေါင်းအပါများကဲ့သို့ကျွန်တော်ကျမတို့ယုံကြည်သူတွေအသက်မရှင်မိဖို့ဖျားရှင်ကပေါ်ပြပါတယ်အဲ့ဒီအတွေ့သခင်ယေရှုခရစ်တော်ရဲ့အလင်းကိုတောင်းလျှောက်ပါတဲ့နော်တမတရားအလင်းကိုတောင်းလျှောက်ပါတဲ့နောက်လူထင်သည့်အတိုင်းမှန်သောလက္ခဏာဘလောက်ပဲရှိရှိဖျားမပါနှုတ်ကပတ်တော်မပါဝိညာဉ်တော်မပါရင်ဖျားသခင်ထံကလာတာ မဟုတ်ပါဘူးလို့ဝิญญတော်ကပေါ်ပြပါတယ်။နောက်တချို့တော့ပုံမှန်ဂျမ်းဆောင်ကိုဆွဲကြိုက်มาတယ်။ဒါပေမဲ့လဲကိုလိုยาဆွဲပြီးတော့ပြောတာရှိတယ်။အဲ့ဒီတရားစကားเนี่ยသူပြောတဲ့စကားမှာဘုရားကပြောတယ်အလင်းမရှိဘူး။အဲ့ဒီအရာအတွက်ဘုရားတခင်ထမဉာဏ်ပညာကိုတောင်းလျှောက်ရမယ်။ပြီးတော့มาအဲ့ဒီတရားရဲ့နောက်မှာဘုရားကပြောတယ်လက်တီဘုံရှိတယ်လေ။ လက်လည်ပုံးရှိတယ်စူလိုတာက तू ပြိုလိုက်တဲ့အနောက်သူ့ရဲ့စိတ်ထဲမှာလက်တီနဲ့ထိုးချင်တဲ့စိတ်ရှိတယ်လို့ပြောချင်တာဖြစ်ပါတယ်။ဒါကြောင့်မာနာနဲ့ရောသောတရားဒေါသနဲ့ပြောသောစကားထောင်သွားသောစိတ်နဲ့ရဲတဲ့စာတစ်ဖက်ပိတ်အလင်းနဲ့ပဲစိတ်ကြီးဝင်ပြီးတော့လှုပ်ဆောင်နေတော့အရာတွေအလုံးရက်လိုက်ပါတော့ ဘုရ oh no ာ ja si no endi, ue, logo, so log log. းရှင်ထမဒီနေ့ဘုရားရှင်တော့ဆုံးမှကြာတာကတော့လည်းနဲ့ချပါအလင်းဝင်ပါမိမိပါမှမတက်စွဲနိုင်ကြုံဝန်းခံပါကျွန်တော်တို့ရဲ့အ ती အတီနေထိုင်ကြတဲ့တိုင်းနိုင်ငံရဲ့ဘဝကံကြမ္မာကိုစီရင်တော်မူသောအရှင်ဒီဘုရားသခင်ပဲဖြစ်၍ဘုရားသခင်သည်အစပြုသောအရှင်ဖြစ်သလိုအဆုံးထိပို့ဆောင်၍သူဘာပဲလုပ်လို့ချက်တော်မိဘများတေချာနားလေထားဖို့ကနာကစ်ပဲဖြစ်ဖြစ်ဂီရီပဲဖြစ်ဖြစ် အဲမ uh, ြေကြီးမြဲလှုပ်လှုပ်ဆူနာမီပဲဖြစ်ဖြစ်ဖျားရှင်ရဲ့အဓိကရည်ရွယ်ချက်ကတစ်ခုပဲရှိတယ်အသက်ရှင်မှုသော်ထာဝရဘုရားကိုလူတို့သည်ထိုဆင်းရဲဒုက္ခအဖြစ်တွေ့မြင်ယုံကြည်ကိုးကွယ်လာဖို့ပဲဖြစ်တယ်ဘာလို့လဲအချိန်နီးနေပြီသူဖန်ဆင်းထားတဲ့လူသားတွေအလုံးကိုသူပြန်ခေါ်ခြင်းတော့လဲခေါ်လို့မရတဲ့အဲ့အတွက်ကြောင့်အခက် genesis ခေါ်ရပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကျမတို့ဝိညာဉ်အဲ့အတွက်ကျွန်တော်ကျမတို့တိုင်းနိုင်ငံရဲ့ဝိညာဉ်အဲ့အတွက်ဖရဲတခင်ကအကောင်းဆုံးလုဆောင်နေတာဖြစ်ပါတယ်ဆိုတာကိုကျမတို့ဝင်ခံဖို့ဖြစ်ပါတယ်။ဒါကြောင့်ကိုလုတ်တဲ့เนี่ยအရာကိုကျမတို့ယနေ့နှိမ်ချစွာလုပ်ပါ။အဲ့တော့နောက်ဆုံးနေနဲ့ကျွန်တော်ကျမတို့အကျွေးကြော်ချက်ကလေးတစ်ခုကျွေးကြော်ရအောင်။ကျွန်တော်ဝိညာဉ်ကိုတော့ဘက်မှာပဲရပ်တည်ပါတယ်။အဲ့တော့ကိုကျမတို့အခု၃ချိန်ကျွေးကြော်ရအောင်။ကျွန်တော်ဝိညာဉ် ကိုယ်တော်ဘက်မှာယက်တည်ပါれကျွန်တော်ဝိညာဉ်ကိုတော်ဘက်မှာယက်တည်ပါれကျွန်တော်ဝိညာဉ်ကိုတော်ဘက်မှာယက်တည်ပါれအာမင်ကျွန်တော်ကျမတို့ယက်တည်ချက်သည်အသက်ရှင်တော်မူသောထာဝရဘုရားဘက်မှာပဲကျမတို့ယက်တည်ရအောင်အဲ့တော့အသက်ရှင်တော်မူသောထာဝရဘုရားကဒီနောက်ဆုံးသောကာလမှာကျွန်တော်ကျမတို့ အဲလတ်ွိုက်လိုက်လျှ ओ, ောက်လိုက်နာအသက်ရှင်ရမယ်အချက်ကြီး5ခုနဲ့ချက်ကိုပြောခဲ့တာဒီနေ့နောက်ဆုံးဖြစ်သွားပြီအဲ့ဒီ5ခုနဲ့ချက်ကိုပြန်လဲပြီးတော့အဲသတိရအောင်ပြန်လဲပြီးတော့ပြောပြချင်ပါတယ်နံပါတ်1ကအရာရာမှာငှကိုရှေးဥစွာမေးမြန်းပါငှကိုရှေးဥစွာမေးလျှောက်ပါနောက်နံပါတ်1ကအရာခသိငှလက်ထဲမှာနံပါတ်3ကကြာတော့သင်ယုံကြည်တာဘာလဲသင်ယုံကြည်တာဘု తు ကိုလဲ နံပါတ်၄ကငါကိုကြောက်တတ်ပါငါကိုကြောက်ရွံ့ယူသေးပါ။နောက်နံပါတ်၅ကတော့အလှေစာမခံနဲ့။နောက်နံပါတ်၆ကတော့ယုံကြည်သူအချင်းချင်းတို့မကွဲကြပါနဲ့။နောက်ဆုံးနံပါတ်၇ဒီနေ့ပြောလိုက်တဲ့အရာရဲ့ခေါင်းစဉ်ကတော့မိမိဝိညာဉ်ဘသူ့ဘက်မှယတ္တိတလဲဆိုတဲ့အရာလေးဖြစ်ပါတယ်။ဒါကြောင့်ဖះရှင်ပြောတော်တဲ့ခုနှစ်ချက်က ကျမတို့လက်တွေ့အသက်ရှင်မှုပြောတာဖြစ်တယ်။ဒါကြောင့်ဒီခုနှစ်ချက်ကိုကျမတို့ပြန်လဲပြီးတော့ဗီဒီယိုလေးကိုိုပြန်လဲပြီးတော့နားထောင်မယ်။ပြန်လဲဆင်ကျင်မယ်။ဆက်စိုင်တဲ့စံစာလေးတွေကိုဖတ်မယ်။ပြီးမိမိအသက်တာမှာပြုပြင်ဆရာရှိတာလေးကိုပြုပြင်ပြီးတော့ကျမတို့ငာကန်ကျင်းအဖြစ်၈၀အသက်ရှင်သွားမဲ့ဆိုရင်ဒီလောကမှာကျမတို့ကြုံတွေ့ရတဲ့မှောက်မှိုက်ဒီဂူတွေအားလုံးကိုကျမတို့အောင်းအန်၍ ငမတိကာလမှာကျမတို့ဝါဆိုဆာရရမယ်မိုးခေါင်တိကာလမှာဝါဆိုဆာရရမယ်အသက်ဘေးနဲ့ကြုံတဲ့အခါမှာလေကျမတို့အသက်ကိုတေဘေးကနေဖះရှင်ကဲနှုတ်၍ခြီဆောင်ရနေရဲ့ကာလတိုင်အောင်ကျမတို့အသက်ရှင်တွားနိုင်မှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုမေတ္တာနဲ့ပေါ်ပြလိုက်ပါတယ်အယောက်စီတိုင်းကိုဖះတကင်ကောင်းချီးပေးပါစေ